မန္တလေးမြို့မှာ COVID-19 ရောဂါကူးစက်မှုများပြားလာပြီးရောဂါပိုးရှိသူနဲ့ထိတွေ့မိသူတွေလည်းများလာတာကြောင့် Quarantine Center တွေမှာနေရအခက်အခဲဖြစ်ပေါ်လျက်ရှိကအသွားအလာကန့်သတ်သူများထားရှိဖို့အတွက်ဂျန္တလာဘုံတက္ကသိုလ်ဝင်းအတွင်းကစတင်ဆောင်အချို့မှာ November 18ရက်နေ့ကနေစတင်လက်ခံနိုင်ဖို့လှုံ့ဆော်နေပါတယ်။လက်ရှိအချိန်မှာဂျန္တလာဘုံတက္ကသိုလ်ဟာရွေးကောက်ပွဲကာလလိုအားပေးလုပ်ခဲ့ပြီးပိုးထွေလူနာတွေနဲ့ထိတွေ့မှုရှိခဲ့တဲ့ဆရာဆရာမတွေကိုလက်ခံထားတာဖြစ်ပြီးမန္တလေးတိုင်းအစိုးရရဲ့အကူအညီတောင်းမှုကြောင့်အပြင်လူတွေပါလက်ခံဖို့ဆောင်ရွက်တာလို့ဆိုပါတယ်။ရွေးကောက်ပွဲအတွက်မဲယုံနေမှာကျွန်တော်ဆက်ဆံမတွေထွက်ပြီးတော့တာဝန်ထမ်းဆောင်ပါတယ်။အဲ့ဒီမှာကျွန်တော်တို့ဟိုဟာထိဆက်လာတဲ့ contact person တွေကျွန်တော်ဆက်ဆံမတွေဖြစ်လာတယ်။အဲ့တော့ဖြစ်လာတဲ့အတွက်ကြောင့်မို့လို့ကျွန်တော်ရန်နာဘုံတက္ကသိုလ်နန္ဒာဆောင်ထဲမှာကျွန်တော်ဟိုဟာပေါ့နံပါတ်၁ချက်ကကျွန်တော်ဆက်ဆံမဖြစ်ရမယ်။နံပါတ်၂ချက်ကမဲယုံမှာတာဝန်ထမ်းဆောင်ခဲ့သူဖြစ်ရမယ်။အဲ့ဒီထက်က contact person ဆိုရင်တော့ကျွန်တော်ရန်နာဘုံတက္ကသိုလ်နန္ဒာဆောင်မှာကျွန်တော်ထားလိုက်ပါတယ်ခင်ဗျာအဲ့တော့အလုံးပေါင်းအဲ့ဒါက26ောက်ထားပြီးတော့ကျွန်တော်တို့ပဲအဲအကုန်လုံးတာဝန်ယူထားတာပေါ့လေအဲ့တော့အဲ့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့မနေ့ကတော့မလင်းတိုင်းဆိုရဖွဲ့ကဒီ contact person တွေလည်းများပြီး quarantine center တွေလည်းပြည်နေတဲ့အတွက်ကျွန်တော်တို့ရန်တာဘုံတက္ကသိုလ်ထဲမှာ quarantine center ဖွင့်နိုင်မလားဆိုပြီးတော့မေးတဲ့အတွက်အဲကျွန်တော်ဖွင့်နိုင်ပါတယ်ဆိုပြီးတော့တို့နဲ့ပူးပေါင်းပြီးတော့ဆောင်ရွက်တာပါခင်ဗျာလူ120ဆန်းအမျိုးသားဆောင်နဲ့အမျိုးသမီးဆောင်အဆောင်နှဆောင်ခွဲထားမှာဖြစ်ပြီးလူကြုံရေးအတွက်ကျောင်းကနေဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ရတနာဘုံတက္ကသိုလ်ပါမောက္ခချုပ်ကဆက်ပြောပါတယ်။မန္တလေးမြို့ပေါ်ကကွာရန်တင်းစင်တာတွေမှာလူပြည့်နေတာကြောင့်ဆက်လက်ခေါ်ဆောင်ရမယ်ရောဂါပိုးထိတွေ့သူတွေကိုလက်ရှိအချိန်မှာတော့ home quarantine ထားရှိပြီးစောင့်ကြည့်နေရတယ်လို့မြန်မာနိုင်ငံလူမှုကေဆေးရေးအဖွဲ့ကတာဝန်ရှိသူတူကပြောပါတယ်။မန္တလေးမြို့ပေါ်ကစင်တာကတော့လည်းအကုန်ပြည့်သွားတယ်။ပြီးတော့ကျွန်တော်တို့ကျေပူအမေဟာဒီတော့မပူရတော့ဘူးခုကခဏဟုံးကတည်းကဝန်လို့ထားပြီးတော့စောင့်ကြည့်နေရတဲ့နေထားမှုနဲ့လုံးနေရတယ်ဒီအပိုင်းမှာတော့လုံးလုံးစင်ကတော့အခုလက်ရှိကတော့ quarantine center မှာလောက်တဲ့ပြဿနာတော့ကျတော့ဖြစ်နေတော့ဘုနယ်တိုင်းမှာဖြစ်နေတယ်အခုလည်းထပ်ပြီးတော့ quarantine center ကြီးထပ်ဖြူထပ်ပိုးတွေပဲကျွန်တော်မြို့နယ်တိုင်းကလို့ထပ်ပိုးမှုလုပ်နေတယ်ဟိုပြင်ပြီးသား quarantine တွေရှိရပေါ့အဲ့တော့လက်ရှိမှာကိုကွာတက်ဆန်တာရမလောက်တဲ့နေသားနဲ့ကျုံနေရတယ်။အဲ့တော့တရက်တရက်လူနာတိုးလာတဲ့နှုန်းကလည်းများလာတော့ဒီ contact person ဆိုတာလည်းတောက်လျှောက်ထွက်လာနေတာလေ။အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအဲ့လိုထပ်ပွင့်လာရင်တော့ကိုကောင်းမှန်းတာလည်းလို့ဆိုတာ။မန္တလေးမြို့မှာ COVID-19 အတည်ပြုလူနာနဲ့ထိတွေ့မိသူတွေကိုကံတော်ကြီးဇီဝဌာနတန်ခါစေယုံကြီးမန္တလာတက္ကသိုလ်အေယာဝတီစင်တာမန္တလေးပညာရေးဒီဂရီကောလိပ်ဇီးပင်ကြီးဗဟုဝင်တတ်တက္ကသိုလ်နယ်မဟာအောင်မြေမြို့နယ်အမှတ်24အထက်ကကျောင်းတွေမှာဖွင့်သင်ထားပါတယ်။မန္တလေးတိုင်းဒေသကြီးမှာနိုဝင်ဘာလ15ရက်နေ့အထိ COVID-19 အတည်ပြုလူနာ3,182ဦးရှိပြီးသေဆုံးသူ18ဦးရှိကာလက်ရှိကူးသနေသူ962ဦးရှိတယ်လို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကနေသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။